အားလုံးမင်္ဂလာပါ။ဒါကျွန်တော်အမေပါ။ခုခေတ်ကိုဗစ်ပြောကလည်းမပြီးသေးတော့တီဝိုင်းပွဲတွေလည်းမရှိဘူး။မင်းလည်းမပြီးနိုင်ဘူးဗျာ။လောလောဆယ်တော့ဒီကိုဗစ်ကာလကလည်းကြာတာဆိုတော့မင်းလည်းမပြီးနိုင်ကိုလည်းအသုံးပြက်အားလုံးဒုက္ခရောက်ကြတာ။ဒါပေမဲ့ခဏပါပဲ။ဒါလည်းရအားလုံးပြန်ကောင်းရင်တော့အမေကိုပေးရမှာပေါ့ဗျာအခုတော့လည်းမပေးနိုင်သေးပါဘူးတပည့်တွေအားလုံးလည်းကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါတပည့်ပရိသတ်တွေကြီးစုတူတွေလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကလာကြီးမြန်ပြီးပါသေးတယ်ကစတော့တော်ဆိုးတယ်နောက်မင်းနော်တော်ဆိုးတယ်ဒီကလာပြီးကုန်ပြီလေပေးသတိကျေးဇူးတော့ကတားနဲ့တိတ်မတီးဖြစ်တော့ဒီကာလမှာလေမတီးဖြစ်တော့စိတ်ကဒီယောဂါတွေဖြစ်နေတဲ့အတန်ကြီးကြားနေတော့မတီးဖြစ်တော့ပါမယ်လေးကြောင့်ဒီမှာလူရဲ့နာနေမခံနဲ့တီးရအောင်ဟဲ့လူအားလုံးဘတ်စတက်ပြီးတော့သွားလာကြပါကျမ်းမာကြပါစေ